Okay,အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်2900နဲ့ပတ်သက်ပြီးတော့ဗောနော် fresher roller လဲနည်းလေးကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒါတွေမပြောခင်ကျွန်တော်ဗီဒီယိုလေးနဲ့တချို့ဒီအဆင်ပြေကြတယ်ဆိုတာတွေ့ရတော့ကျွန်တော်တကယ်ပဲဝမ်းသာပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်မယ်ဆိုရင်ကျွန်တော်ဘက်က request လုပ်ရှင်တာလေးရှိပါတယ်ကျွန်တော်ဗီဒီယိုလေးကိုကြည့်တဲ့အခါကျရင်ကျွန်တော် VPN လေးဖွင့်ပေးဖို့အတွက်ကျွန်တော်ဒီကနေပြီးတော့တောင်းဆိုချင်ပါတယ်ကျွန်တော် support လုပ်ရှင်နေဆိုရင်တော့ကျွန်တော် VPN လေးခံပြီးတော့ပေါ့နော်ကျွန်တော်ဗီဒီယိုလေးကိုကြည့်ပေးစေချင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစလိုက်အောင်ကျွန်တော်pressure roller တွေပဲချိန်ကြရင်လည်းအသင့်လဲရမလဲဆိုတာကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်တချို့လေကိုရောကျွန်တော်နောက်ဗီဒီယိုကြီးမှာပြောပြပေးမယ်ကျွန်တော်ဒီနေ့မှာတော့အဓိက pressure roller ဘယ်လိုလဲရမလဲဆိုတာကိုအဓိကပြောပေးတော့မှာဖြစ်ပါတယ်pressure roller ပေါက်နေခဲ့မယ်ဆိုရင်ကျွန်တော်စာရွက်မှာလည်းကျွန်တော်အမဲအကွက်လေးတွေပေါ့နော်ပေါက်တဲ့နေရာအတိုင်းလေးကျွန်တော်မဲကွက်တွေပါနေလိမ့်မယ်ဒီကနေ့မှာတော့ကျွန်တော် pressure roller လဲပြတော့မှာဖြစ်ပါတယ်ရေတော့ကျွန်တော် cartridge ကို remove လုပ်လိုက်မယ်နောက်မှာကျွန်တော်နှလုံးရှိတယ်နှလုံးကတော့ကျွန်တော်ဖြုတ်ထားပြီးသားအရင်ဗီဒီယိုမှာလည်းကျွန်တော်ဒီဖြုတ်နည်းကိုပြောပြခဲ့ပြီးသားဖြစ်ပါတယ်ဒီမှာပါတယ်ကလေးရာလေးတိုင်းပဲဖြုတ်ပေးရမှာဖြစ်ပါတယ်နောက်မှာတော့နှလုံးပါလိမ့်မယ်ကျွန်တော်တို့ဖြုတ်ပြီးသားဖြစ်ပါတယ်ပြီးဆိုရင်တော့ကျွန်တော်ဒီပေါ်မှာလည်းဒီမှာကျွန်တော်နှလုံးပါမယ်အရင်ဆုံးဒါလေးကိုဖြုတ်ပေးပါဒါဆိုရင်တော့ကျွန်တော်တို့ facing unit ကိုဖြုတ်ပေးလို့ရပါပြီunit မဖြုတ်ခင်ကျွန်တော်ကြိုးလိုက်နေရင်ဖြုတ်ပေးရမယ်ကျိုးလိုင်းလေးတွေကိုအကုန်လုံးဖြုတ်ပေးရမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ထုံးစံတိုင်းပဲနဲ့၃လုံးဖြုတ်ပေးရမယ်ကျွန်တော် facing unit ကျွန်တော်0နီးမှာလည်းကျွန်တော်ပြောပြခဲ့ပြီးသားဖြစ်ပါတယ်ပြီးဆိုရင်တော့ကျွန်တော်တို့ facing unit ကိုထုတ်လိုက်မယ်ပြီးပြီဆိုတော့ကျွန်တော်ဒီပေါ်မှာနှလုံးရှိတယ်ကျွန်တော် flame စီထိုးရတယ်တိတ်တော့မခတ်ပါဘူးကျွန်တော်အတူတူပဲပေါ့နော်ကျွန်တော် flame ရော pressure roller ရောနှစ်ခုလုံးလဲပြမှာဖြစ်ပါတယ်
မှာဆိုရင်โอเคဒီမှာဆိုရင် pressure ruler ပေါက်နေပေါ့နော်အဲ့ဒါအသေးလေးကကိစ္စမရှိပေမဲ့ကျွန်တော်တို့ကြာလာရင်ပိုဆိုးလာတတ်ပါတယ်ကျွန်တော်နောက်ပိုင်းမှာစာတွေကျွန်တော်တို့အပေါ်ပါပေါ့နော်စာတွေလက်နဲ့ဆွဲလိုက်တာနေပြတ်တာမျိုးတို့ပါတော့ဖြစ်တတ်တယ်အဲ့ဒီကနေမှတစ်စင်းကျွန်တော်ဒီဒဏ်ရာနေရာမှာပေါ့နော်ဒဏ်ရာနေရာတိုင်းမှာကျွန်တော်တို့စာတွေကမကတ်တော့ဘဲနဲ့တော့ဖွာနေရာမျိုးတွေဖြစ်တတ်တယ်ပြီးတော့မဲခွက်တွေပါတတ်တယ်ပေါ့နော်ခေဒါကတော့ pressure ruler ဖြစ်ပါတယ်ပင်ရန်လေးကိုကျွန်တော်တို့ဖြုတ်ပေးရမှာဖြစ်တယ်ဒီမှာအတက်လေးပါတယ်ပေါ့နော်ဒီကောင်လေးကိုအပေါ်ဆွဲပြီးတော့ဖြုတ်ပေးရမှာဖြစ်ပါတယ်โอเคဒါဆိုရင်တော့တက်ပြီးတော့ပြီโอเคဒီမှာဆိုရင်ကျွန်တော်တို့ဒီမှာဖလင်လေးပါလဲပေးရမယ်ပေါ့နော်ဖလင်ကကျွန်တော်တို့ဒီမှာစာရွက်ညက်ပြီးတော့ဖလင်မှာလောင်သွားတယ်ကျွန်တော်ဒီဖလင်လေးပါလဲပေးရမှာဖြစ်ပါတယ်ဒါကတော့2900အတွက် flame ဖြစ်ပါတယ်ကျွန်တော် Sona pressure roller ပေါက်တာကမလဲလေးဖြစ်တယ်သို့ပေမဲ့ကျွန်တော်နောက်ပိုင်းကျရင်ပေါ့နော်ကျွန်တော် Sona ပြောလို့အဆင်မပြေတာတွေရှိလာနိုင်တယ်သူက pressure roller နည်းနည်းပေါက်ပြီးရတယ်နောက်ကနေပြီးတော့လိုက်ပြီးတော့ပေါက်တတ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ flame မှာတစ်ခါလေးလဲပေးရမယ်ကျွန်တော်ရင်ဗီဒီယိုတော့ကလည်းကျွန်တော် flame 0နီးရဲ့ flame လဲနီးရဲ့ကိုတင်ပေးခဲ့ပြီးဖြစ်ပါတယ်ဒါကတော့ကျွန်တော် pressure roller ဘယ်လိုလဲရမလဲဆိုတာကိုပြောပြပေးတာဖြစ်ပါတယ်နောက်ဗီဒီယိုမှာ pressure roller နဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ်လို error တွေရှိတယ်ဘယ်လိုမျိုးအဆင်မပြေတာဖြစ်လဲဆိုတာကိုကျွန်တော်ပြောပြပေးပါမယ်ကျွန်တော် flame အစ်စ်မလဲခင်ပေါ့နော်ဒီမှာကျွန်တော်အရင် flame စီအဟောင်းကိုကျွန်တော်ဖယ်ပေးရမယ်ကျွန်တော်မှာ flame အစ်စ်ပေါ့နော် flame အစ်စ်မှာဆိုရင်လည်းကျွန်တော် flame စီကပါပြီးသားဖြစ်တယ်တိုးပေမဲ့ကျွန်တော်ကသုံးထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာအပြင်က flame စီကိုပဲစားထိုးလိုက်မယ်ကျွန်တော် flame စီထိုးရဲ့နေရာမှာအရင် over မဖြစ်စေပါနဲ့ကျွန်တော်နည်းနည်းနဲ့တင်းတရုံပဲထိုးရုံပဲโอเค flame စီ flame အစ်စ်ကိုပေါ့နော်ကျွန်တော်တို့စီထိုးပြီးတဲ့အခါမှာစားထိုးမှာဖြစ်ပါတယ်ကျွန်တော် flame ထည့်ပြရမယ် flame စီကိုနှောက်အောင်ကျွန်
ကျွန်တော်ဒီလိုလိမ့်မိရမယ်ကယ်ရီပေါ့နော်ကျွန်တော်သိချင်တာရှိရင်ကျွန်တော်ဒီဗီဒီယိုရဲ့ description မှာsorry ဒီဗီဒီယိုရဲ့ comment မှာရေးပေးခဲ့လို့ရတယ်ကျွန်တော်အားရင်အားသလိုပေါ့နော်ဖြည့်ပေးထားပါမယ်โอเคဒါဆိုရင်ကျွန်တော် flame လဲပြီးပြီဆိုတော့ကျွန်တော်ပုံမှန်တိုင်းပဲပြန်တက်ပေးရမယ်ပြီးသွားရင်ကျွန်တော် flame လဲမလဲပေါ့နော်ကျွန်တော်တခါတည်းစမ်းကြည့်ပါပြီးပြီဆိုတာနဲ့ကျွန်တော်ကပါပြန်တက်ပေးရမယ်ခေးအပေါ်မှာကျွန်တော်ဒီမှာနတ်နှလုံးပါတယ်ပြီးတော့ရင်ဒီကြိုးလိုင်းလေးကိုပြန်တက်ပေးရမယ်အားလုံးပြီးပြီဆိုတာနဲ့ကျွန်တော် facing unit ကိုကျွန်တော်ဆက်မှာပြန်တက်ပေးရမယ်ဒီဗီဒီယိုရေးမှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီမှာ fit ရမယ်ပေါ့နော်ကျွန်တော်ဒီနေရာရဲ့ကျွန်တော်ဒီမှာကျွန်တော် green လေးပါသေးတယ်ဒီတောင်းရဲ့ဒီနေရာလေးရပေါ့နော်ကျွန်တော်အဲ့အားလေးတွေ fit ရမယ်တကယ်လို့ fit မဖြစ်ခင်ဘာဖြစ်တယ်လဲဆိုတော့ကျွန်တော်ပင်နံလေးဂျမ်ဖြစ်တတ်တယ်ပြီးပြီဆိုတော့ねကျွန်တော်တို့နက်လေးတွေပြန်တက်ပေးရမယ်ကျွန်တော်ကတော့တုံးတဲ့တိုင်းပဲ3လုံးပါတယ်ပြီးတာနဲ့ပေါ့နော်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်ကြိုးလိုင်းလေးတွေကို fit ဖြစ်အောင်အကုန်တက်ပေးရမယ်
အားလုံးတက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကာဝါလေးတွေပြန်တက်ရမယ်โอเคကျွန်တော်တို့အပေါ်ကာဘာကနေပြီးတော့စပြီးတော့တက်ရမယ်ဒီမှာကျွန်တော်နှလုံးပါတယ်ကျွန်တော်နောက်ဖုံးကိုတက်တဲ့အချိန်မှာဒီအောက်မှာကလစ်လေးပါတယ်အဲ့ကောင်လေးတွေကိုဝင်အောင်တက်ပေးရမယ်အဲ့ဒါမှကျွန်တော်ဒီလိုဆွဲတဲ့အချိန်မပါမှာပေါ့နော်โอเคကျွန်တော်netတွေကိုအားလုံးပြီးမှပဲတက်တော့မယ်အခုကထရေးပြန်ထည့်လိုက်မယ်โอเคဒါတော့ကျွန်တော်fresher roller လဲနည်းလေးကိုပြောပြပေးတော့တာဖြစ်ပါတယ်โอเคမိတ်ဆွေတို့အနေနဲ့အားလုံးပဲဆင်ပြေကြပါစေကျွန်တော် channel ကို channel တက်တယ်ဆိုရင်တော့ like and subscribe လေးနဲ့အားပေးခဲ့ကြလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ